ရောက်နေတယ်ဆိုခဏပေါ့နော်ဒါဟိုသတိမထားမိလို့လည်းဖြစ်ပါပါကိုရှင်အမြဲတမ်းအလုပ်လုပ်နေရပေါ့နော်အဓိကဖိုတိုမော်ဒယ်အနေနဲ့တို့ကတည်ထားတော့ဒါပြောင်းနေရဖိုတိုမရိုက်ဖြစ်တော့ပြောင်းနေလို့ထင်တာဖြစ်ပါလိမ့်မယ်။ဇလန်းတိုကတော့ကိုရှင်ရိုက်လာတာတော်တော်2လနဲ့3လကြားလောက်တောင်ရှိတော့မယ်ပေါ့နော်စတိုက်ဟိုရိုက်တဲ့ကြားထဲမှာလည်းတရချားတစ်ခါရိုက်နေရောအမြဲတမ်းလို့တရချားရိုက်တယ်ဒါပေမဲ့အပတ်စဉ်ကတော့ကိုရှင်တို့ဗိုလ်တဦးနဲ့စနေပေါ့နော် Marvin Flynn Production နဲ့တို့နဲ့ collaborate လုပ်ထားတာဖြစ်တဲ့အတွက်ကြောင့်တို့အမြဲတောက်လျှောက်တာတရချားရိုက်ရတယ်။တပတ်မှာတော့2ဖိုင်ပေါ့နော်ဗီဒီယို2ဖိုင်တက်တယ်ပေါ့။တက်တလောကတော့ကိုရှင်ကဒီပညာပေးဇလန်းတိုရိုက်တယ်ပြီးရင် mini series လေးတွေအခုလုပ်နေတယ်ပေါ့နော်အားလေးတွေရိုက်ဖို့ရှိပါတယ်သူတို့ ਨੇ အဓိကလက်တွဲဖြစ်သွားတဲ့အကြောင်းရင်းကတော့ကိုလိုချင်တဲ့ quality လေးသူတို့လုပ်ပေးနိုင်တယ်ကိုဖြစ်ချင်တာနဲ့လေ quality ပေါ့သူတို့ကလည်းကိုအဲ့မှာလုပ်ဖို့ကမ်းလှမ်းလာချင်မှာတကယ်ကိုဝမ်းသာတယ်ပေါ့နော်အဲ့တော့တောက်လျှောက်တာရိုက်ဖြစ်တာပါဟုတ်ကွာတော့ကုန်ချိန်ကပေါ့နော်ပညာပေးဇလန်တူလေးပေါ့နော်အထူးသဖြင့်ကုန်ချိန်က Marvin Flynn Production နဲ့တွဲပြီးတော့မှ collaborate လုပ်ထားတာပေါ့နော်ဆိုတော့ဒီမှာတောက်လျှောက်တရချားပေါ့နော်ရိုက်ဖြစ်နေပါတယ်ဟုတ်ပြန်ပါကဒီ client နေပေးရကြော်ညာပေါ့နော်အဲ့လိုမျိုးကုန်ချိန်နဲ့အဆင်ပြေရဆိုလို့ရှိရင်လက်ခံရိုက်ပါရရှင်ဟုတ်အမေကတော့ကုန်ချိန်အတွက်ကတော့အမှုပညာလုပ်ကလေပြောတဲ့ရင်ဘယ်လိုမှပြောရရင်ဒါအမှုပညာလို့ပြောတာတကယ်ကတော့အရင်ပင်မဲတာဘာလို့လဲဆိုတော့ဒီပင်မဲနေဆိုတာကိုယ့်ရဲ့ art site ထုတ်ဖို့ပေါ်မှာမူတည်ရပေါ့နော်ဖိုတိုပဲရိုက်ကုန်ချိန်ဒါဒီ series ပဲလုပ်ပေါ့နော်ဒီ series sorry ဒီပေါ့တော့ဘာခေါ်မလဲရုပ်ရှင်ပဲပတ်ပဲရိုက်နောက်တစ်ခုကကြတော့တချင်း series တွေပဲထုတ်ဟိုအဓိကကတော့ဟိုတေချာဒီတေးလုပ်တဲ့သူအတွက်ဆိုလို့ရှင်အပေါ်ရမဟုတ်တဲ့ဘယ်ကိစ္စမဆိုပင်ပန်းတာများတယ်တခုဆိုလို့ရှင်ဖိုတိုဆိုလို့ရှင်လည်း detail season တာအရာအလုံးကိုကအကောလုံး season ပြီးတော့မှတိုင်ပင်တဲ့ season နဲ့ကို season ပြီးမှ edit photographer ရိုက်မယ်ဆိုလို့ photographer ကိုချက်ပြတယ်ဒါမျိုးလေးတမိရိုက်ချင်တယ်ဒါလေးတမိရိုက်ချင်တယ်ပဲပြောချက်နဲ့နောက်ပိုင်းဟာလည်းအကောလုံးကိုယ် season ပြီးတာသူတို့ရိုက်ပေးရုံပဲအဲ့လိုမျိုးလောက်တာဆိုတော့အရာအလုံးကတော့ဒါဘယ်ဟာမှတော့မလွယ်ပါဘူးတေချာလေးလုပ်မယ်ဆိုရင်ဒါပေမဲ့တခုရှိရယ်ဟိုကိုယ့်ရဲ့ program professional အလုံးနဲ့ပေါ့နော်ကိုဝါသနာပါနဲ့ထပ်ထူကြတဲ့အခါမှာပင်မန်းပင်မဲ့ပြုံးမပြတ်ဘူးပေါ့ဟိုအဆင်ပြေတယ်ပေါ့အလုံးလုပ်ကြတာဟုတ်ဘလို့ရွေးချယ်ပြတာလဲဆိုတော့ကိုကိုရိုင်းကငငယ်လေးကအနုပညာဝါသနာပါရလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဟိုဝါသနာပါပေမဲ့ကိုရှင်တို့ဒီတကယ်အနုပညာလုပ်မဲ့အလုပ်တွေကိုမလုပ်သေးဘူးငငယ်လေးတုန်းကဆိုလို့ရှင်ကိုရှင်ကအဲ့လိုမျိုးပေါ့ဘလို့မဲဒီចောင်းပွဲတွေမှာဘာညာဒါမျိုးကြီးဆိုလို့ရှင်ဒါဆ iam မတွေရပေါ့ចောင်းပွဲတွေမှာထဲတယ်အဲ့လိုမျိုးပေါ့နော်ပြစင်းဆိုလို့ရှင်လည်းထဲလိုက်တာပဲဆိုင်ဘုတ်ကိုင်ဆိုလည်းထဲလိုက်တာပဲဆိုတော့ဟိုဒီမှာဓမ္မစကြာဆိုလည်းအဲ့လိုရွတ်လိုက်တာပဲအဲ့လိုဆိုတော့ကိုယ့်ရဲ့ဒီဘလို့ဖို့ပလဲအနုပညာပိုးလို့ပဲပြောလို့ရမယ်ဒီဖိုးလေးကလည်းဒါအနုပညာအစီအုံဥက္ကဋ္ဌလည်းဖြစ်ခဲ့ပြီးတော့မင်းသားရဲ့ဦးလေးအောင်ပေါ့နော်ဒါဖိုးလေးရှိရဲ့စင်တော့ကတော့ကိုကြီးကမလုပ်ခဲ့ရဘူးဒါပေမဲ့လည်းခဏပြောသလိုအနုပညာတွေ့ရတော့အပြည့်ပါတယ်ဆိုတော့အဲ့နဲ့ဒါဦးမေတ္တဆိုလည်းဒါဦးလေးတော်တာပေါ့အဲ့နဲ့သူတို့တွေအရှိမလုပ်နေပေမဲ့ဝါသနာပါတယ်မလုပ်ဖြစ်ဘူးဟိုရောက်မဲမသိရောက်လာခဲ့တာကြာကိုရှင်ပွဲပွဲမှာတငယ်ချင်းတယောက် miss ပြိုင်တာခင်တဲ့ခါကျသူ့အတွက်ကိုသွားပြီးတော့မှသူ့ကိုကူလိုက်ပေးရသူ့ကိုကူသွားအားပေးရပေးရချိန်မှာအမှတွေ့ကြတဲ့တပုံစီရတွေဒါရိုက်တာတွေကတွေ့ရခါကျသမီးကမင်းသမီးလားမဟုတ်ဘူးဒီတိုင်းမဲ့သမီးနောက်ကနေတငယ်ချင်းကိုလာအားပေးတာဆိုတော့လှုပ်ပါလားဆိုပြီးတော့တပုံခေါ်ရိုက်ကြခေါ်ရိုက်ရင်လည်းအမှကြော်ညာလေးဖြစ်တော့ကြော်ညာလေးလာချိတ်ကြပထမဆုံးစိုက်ရင်လည်းပဲတို့လိုစိုက်ကဲကြော်ညာလေးပါလေလာချိတ်တယ်ပေါ့ချိတ်တော့အမှရိုက်ဖြစ်ရနေရောက်မဲမသိတိုင်းရောက်သွားတယ်ရိုက်ဖြစ်သွားတဲ့အကြောင်းကတို့လို့ရှိရအဲ့မှရေကူးဝတ်စုံနဲ့ AK တော့ဆိုရန်ရှားတာပေါ့နော်အဲ့တော့က2 piece တွေပါရတော့မဟုတ်သေးဘူးပေါ့နော်ဒီ body suit လို့ swim suit လို့ဟာမျိုးနဲ့အာဓာတ်ပုံအသင်းရိုက်တယ်ဓာတ်ပုံအသင်းရိုက်တော့အဲ့နဲ့ဆရာကပြောတမီးမရိုက်ရဲဘူးပေါ့နော်ဆရာတမီးရဲ့ဆရာအမြဲတမ်းမှားပေါ့နော်မန္တလေးကဆရာခိုင်ခန့်စော်ဆိုတာဒါကိုရှင်ကအဖေလိုပဲဖြစ်တယ်ပေါ့နော်ရှင်ဒါဘာပဲပြောပြောယုံကြည်လေးစားရတဲ့ဆရာလို့ခေါ်ထိုက်တယ်ပေါ့နော်ဆရာကပြောလဲဆိုတမီးရဲ့ရေကူးဝတ်စုံအောက်ကရဲ့တမီးကိုချင်းတိတ်ခါကောင်းနေပို့ပဲအရေးကြီးရလို့အဲ့မှာခေါင်းထဲမှာရပေါ့ဒါလည်းဟုတ်တာပဲပေါ့နော်အမှုပညာလုပ်တယ်ဆိုရင်ဒါမရှက်မကြောက်လုပ်ရမယ်ကိုလုံးမဲ့အလုပ်ကိုဆိုတော့အဲ့နေကိုရှင်အဲ့မှာရေကူးဝတ်စုံဆိုတာဓာတ်ပုံအသင်းသားရဲ့ဆိုအများကြီးပဲအဲ့ချိန်မှာဟိုစပြီးအတွေ့အကြုံရောရပါတယ်ဓာတ်ပုံကတယောက်တည်းအများကြီးရိုက်တော့လေလူလူအများကြီးရိုက်ကြတယ်ဆိုတော့တယောက်ချင်းစီကိုကြည့်ရတာပေါ့နော်ပုံမဲ့ဆိုတော့စိတ်ပင်ပန်းမှုရှိတယ်ဒါပေမဲ့ရိုက်တဲ့အချိန်မှာပျော်လဲပျော်သွားတယ်ဆိုတော့ဒါကိုယ့်ရဲ့ဝါသနာနဲ့အလုံးနဲ့လည်းထပ်တူကြတယ်ပေါ့ဆိုတော့အဲ့ဒါရိုက်လိုက်တဲ့အချိန်မှာပဲဒါပောက်သွားတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့ဒါနိုင်ငံသားထိပေါ့နော်နိုင်ငံသားရောက်သွားပုံရတယ်အဲ့တော့နိုင်ငံသားမှလည်းသူက channel တွေပါယူအဲ့ခေတ်ကတော့ channel ခေတ်ကို channel တွေမဂ္ဂဇင်းတွေခေတ်ပေါ့နော်ဒီ social media ကိုရှင်တို့ဒီအခုလက်ရှိသုံးနေ Facebook တွေပါအရင်ခေတ်မစားသေးဘူးခေတ်မစားသေးတခြားနိုင်ငံမှာတော့ခေတ်စားတယ်ဒီဘက်မှာတိတ်မရှိသေးအဲ့နဲ့အဲ့ချိန်မှာကအဲ့မှာသူကခေါ်ရိုက်ကနိုင်ငံသားကိုခေါ်ရိုက်မယ်ဆိုပြီးတော့မှဒီဖိုတိုမော်ဒယ်တွေနဲ့လှမ်းခေါ်တာအမှန်ဖိုတိုမော်ဒယ်ဟိုဖြစ်ချင်းမလားဖြစ်သွားတာပေါ့နော်ဒီဟာကြီးမတိုင်ခင်မှာလည်းခဏလို့ချက်မြဒုက္ခနိုင်ရေးကူညီမှုအတင်းရှိရဲ့အဲ့မှာပရိုက်တာအနေနဲ့သွားလုပ်ခဲ့တာဟိုးရဲ့ဒီနုပညာလုပ်တွေမလုပ်ခင်ကလည်းလုပ်တာလုပ်တော့အမှာအတင်းမှာအတင်းဥက္ကဋ္ဌကြီးပါကြီးရှိရဲ့အတင်းသားအတင်းသူတနာကြီးရှိရဲ့ပေါ့နော်အမှာသမီးရဲ့ဟိုတချင်းပေါ့ဒီပရိုက်တာရံမုံငွေပွဲကြီးတစ်ခုလုံးမှာသမီးတချင်းဆိုပါလားတဲ့ပြောအဲ့နဲ့အနုပညာဆိုရင်တင်မလားကိုကကြားလိုက်တာနဲ့လုပ်ချင်ပြီးတာဆိုပါလားဆိုဖြစ်ပါမလားမသိဘူးပေါ့ဆိုတော့ဆိုကြည့်ချင်တယ်ဆိုတော့ကျောင်းတော့ကတော့အဲ့လိုပြိုင်ပွဲတွေဝင်ပြိုင်နိုင်ရေပေါ့နော်ဆိုရတယ်ပေါ့နော်ဆိုတော့
ဆိုကြည့်မယ်ဆိုတဲ့အာဆိုလိုက်တယ်ဆိုလိုက်တော့အဲ့မှာပဲအကနေစပြီးတော့မှသူနားထောင်မှုပဲပေါ့ကိုယ်ချစ်တဲ့သူတွေကဟာတချင်းဆိုပါလားအတန်း speed ဖြစ်တယ်ပေါ့နော်ဆိုတဲ့အဲ့နဲ့သူကမြောက်ပေးလိုက်တယ်ကိုယ်လည်းတိတ် series ထား series ကိုစပြီးတော့ထုတ်လိုက်တယ်အဲ့လို CV လဲ CV လဲအဲ့လိုမျိုးလဲစထုတ်လိုက်တဲ့အခါကျတော့လေအဖြစ်လဲဆိုတော့ဟိုဒီမသိနားမလဲရတယ်အများကြီးရှိတာပေါ့နော်ကိုကဒီဖိုတိုလောကနေလာတယ်ဆိုတော့လေဆိုတော့ဒီ music နဲ့ပတ်သက်ပြီးတော့တချင်းဆိုချင်တာလေးရှိရဲဒါတချင်းကိုကီးမန်လေးတော့ဆိုတတ်တယ်ဒါပေမဲ့ CV ထုတ်တဲ့အခါမှာရန်ကုန်လာရတဲ့အချိန်တော့မန်သလေးမှနေရအရင်ခက်ခဲများတယ်ဟိုပတ်စံရှိတိုင်းထားလို့မရတယ်ဒီမှာပါတယ်ဆိုတော့နားမလဲဘူးဆိုလို့ရှိရင်အရာရာအဆင်မပြေအဲ့ဒါနဲ့ကိုရှင်လဲအမှမဖြစ်လဲဆိုတော့ဒီမှာလာထုတ်တယ်ဒီမှာဒီရသူတွေကလည်းသူတို့တိုင်းတန်းနဲ့သူတို့ကကူညီကြပါတယ်ပေါ့နော်အလုံးလုံးကြတယ်အဲ့မှာဟိုတချင်းစာညှို့ဆိုရဲ CV album စထုတ်လိုက်တယ်ပြီးတော့ပြီးလဲပြီးတော့ကိုကြီးကအားမရခဲ့ဘူးပေါ့နော်ဘာမှန်းကိုမသိလိုက်ဘူးအဲ့မှာပထမဆုံးစထုတ်တဲ့မှာတင်းတော့ပြုံသွားတယ်ပေါ့နော်အဲ့ဒါစတခါပြီးတော့တချင်းထုတ်လိုက်တယ်ပြီးလဲပြီးတော့နောက်တစ်ခုကျတော့မာရီစာဟောင်းဒရက်ဆိုပြီးတော့တခွေထက်ထုတ်တယ်အဲ့မှာကတော့ကိုကြီးကလွမ်းစရာလေးတချင်းကိုစောင်းလိုက်ရေးတဲ့ဟာလေးနဲ့တော့ပောက်သွားတယ်ဒါပေမဲ့ကိုကြီးဆုံးမဲမသိကြဘူးဖိုတိုမော်ဒယ်နဲ့ပဲသူတို့သိတယ်တချင်းကတော့ပောက်နေတယ်အဲ့ကျလွမ်းစရာလေးတချင်းကကျော်အရှင်တော့ကလည်းပောက်ထားဘူးလားတချင်းလေးဖြစ်တယ်ပေါ့နော်ဒါပေမဲ့ကိုကြီးအဲ့တချင်းလေးကိုကြိုက်လို့ကိုစောင်းစရာပြန်ဝယ်ပြီးတော့စိုးခဲ့တယ်ဆိုတော့ဒီမှာအိမ်မှာကကိုအောက်ကဥသားပဲပြန်တီးပေးထားအဲ့တချင်းလေးကပောက်သွားပောက်ပဲဒါပေမဲ့ကိုစိုးမဲမသိဘူးခွေနဲ့ပတ်သက်ပြီးတော့ဒီလွမ်းစရာလေးပောက်သွားတဲ့အတွက်ဩဘာပဲပြောပြောဒါနေရာလေးတစ်ခုပေါ့နော်အယ်ဗန်လေးထုတ်တဲ့အချိန်မှာဒီဟာလေးကဒါလေးထွက်သွားရဲဆိုတော့ကုံသွားပေမဲ့နည်းနည်းလေးမစိုးသေးဘူးဆိုတော့အဆင်ပေါ့နော်စဉ်းစားတော့ငွေလည်းအများကြီးကုန်တယ်ဒူလည်းစူးစားရတယ်အများကြီးပေါ့နော်ဆိုတော့အဲ့နောက်ပြီးရဲ့ခါကျတော့ဘုရင်ဘာဆက်တော့နောက်ပိုင်းကျတော့အယ်ဗန်မထုတ်တော့တပုတ်ချင်းကြီးထုတ်တယ်တပုတ်တပုတ်လေးတွေကိုလည်းအခုအားရပါတယ်တချင်းဒါပေမဲ့ပရိသတ်ကအဲ့လိုမျိုးပြောရမယ်ဆိုလို့ရှိရင် popular ဖြစ်တဲ့ဟာတွေဆိုပို့ပြီးတော့ပောက်တယ်သူတို့ကလည်းလူပြောများတဲ့ဟာပို့ share တယ်အဲ့လိုဆိုပို့ပောက်တယ်တိတိကျကျတိတိကျကျအားကြီးလောက်တာတဲ့ဟာကျတော့ခဏပြောသလိုအားစိတ်ရမ်းထုတ်ထားတဲ့ဟာကျတော့အစင်မပြေရလားတမျိုးပဲနေရာသိမရဘူးလို့ခံစားရတယ်ဒီဇလန်းနဲ့ပတ်သက်လို့ကတော့ကိုရှင်ကစဉ်းစားထားတာကိုလိုချင်တဲ့နေရာလေးတစ်ခုပေါ့နော်ရမှာပဲကိုကဒါရိုက်မရုပ်ရှင်နဲ့ပတ်သက်လို့စဉ်းစားထားတာပေါ့နော်ဆိုတော့ဒါပေမဲ့ချွတ်နေရာလေးလာပေးရတယ်ဒါပေမဲ့ကိုမရိုက်ချင်တဲ့ဟာလေးရှိရောမရိုက်ခဲ့ဘူးဟိုအတိကလူတိုင်းမှာတော့ရွေးချယ်ပိုင်ခွင့်ရှိတာပေါ့နော်မရွေးငါကတော့ဘာမှမဖြစ်သေးလို့မရွေးဘူးတော့မဟုတ်ဘူးကိုသွားချင်တဲ့နေရာဘာလို့လဲဆိုတော့ကိုရှင်တို့ဒီမြန်မာဒီမှာကြတော့လေအခုဒီမှာဟိုလူဆိုးလုပ်လိုက်တယ်ဆိုရင်လူကောင်းပြန်လုပ်လဲလူဆိုးလို့ပဲမြင်ချင်မြင်နေတာဆိုတော့အဲ့လိုအမြင်မပြောင်းသေးတဲ့အချိန်ကာလလေးပေါ့အဲ့နဲ့ကိုရှင်ကဟိုဒီ site attire ဆိုလို့ကိုရှင်စမလုပ်ဘူးအဲ့နဲ့မလုပ်ဘဲနဲ့ကိုရမယ်ဆောင်းရင်းဆောင်းရင်းနဲ့နောက်တစ်ခုကကျတော့ဒီလောကမှာလည်းတည့်တဲ့အတိုင်းပဲသူ့လူနဲ့ပဲအဲ့လိုအလုံးလုံးကြတာများတဲ့ခါကျကိုကလည်းဒီတိုင်းဝိုင်းနဲ့တိတ်မပောင်းတာများတယ်ဆိုတော့အတိုင်းဝိုင်းနဲ့မှတိတ်မနေဘူးပေါ့နော်ကိုကကိုတည်တဲ့လေးပဲနေရဖြစ်ဖြစ်တော့ဒီလို social မကြောက်ဘူးအခေါ်မလားလို့တိတ်နောက်ရောက်နေပါသေးတယ်သူတို့နဲ့တူတူသွားလာရတယ်လည်းမရှိတဲ့ခါကျခင်မင်းကြီးနေမှုအားနေတယ်ပေါ့နော်မရှိဘူးဟိုအမဲတော့ခင်တက်တယ်ဒါပေမဲ့ခဏလို့မသွားတက်တာပေါ့နော်အဲ့နဲ့ကိုကနေကိုပဲကြိုးစားမယ်ဆိုပြီးတော့ဖိုတိုမော်ဒယ်လေးလုပ်တယ်နောက်တချင်းကိစ္စလေးလိုရရင်သွားဆိုတယ်ပွဲတွေရှိရင်သွားဖြောက်ဖြေးလိုက်တယ်နောက်ပိုင်းကဒီမာဗင်ဖလင်နဲ့ကြာခဏလို့သူတို့ကဘာဆက်လုပ်လဲဆိုတော့သူကကိုပြေုံသူတို့ကဘဲနေစပြောလဲဆိုတော့ဒီထက်ပို့ပြီးတော့ဖြစ်တင်နေတာကြာပြီလို့ထင်တယ်ကျိုးစားလာရည်လေသူတို့ကသူတို့အမြင်ပေါ့နော်အဲ့တော့လောက်ပါလားဒီရုပ်ရှင်တွေပါနေပတ်သက်ပြီးဆိုစမ်းရိုက်ကြည့်မယ်ဆိုတော့ပထမသူတို့ ਨੇ နှစ်ဖိုင်စရိုက်ကြတယ်အမှဟိုပါပေါ့နော်ချစ်သူများနေအတွက်တစ်ဖိုင်ရဲ့နောက်ပြီးကြားဆိုတာရဲ့ဆိုတော့အဲ့ဟာတွေကမီလီယံရှိအောင်ပေါက်ပါ 8.3 ကို 8.4 ပြောဟာမစိုးပေါ့ငါအများကြီးကျိုးစားခဲ့တော့ကကြတော့ဒီလိုမျိုးမီလီယံရှိတဲ့အထိမတွေ့ဘူးပေါ့ဗီဒီယိုတော့ဒါပြိတ္တကဒါဗီဒီယိုနဲ့များအားပေးရတာမတည်ဘူးဆိုကိုရှင်ကိုရင်းလက်တာကိုရှင်တို့ကတော့အရာအလုံးကအမှုပညာလို့ပဲသတ်မှတ်ထားရတဲ့အတွက်ကြောင့်မလို့အကောလုံးကိုရိုက်တယ်အကောလုံးအဲ့နဲ့ရိုက်မယ်ဆိုပြီးတော့ဒါပေမဲ့ဘာပဲလုပ်လို့ရှင် detail စဉ်းစားတယ်အဝယ်စားအစားနောက်ပတ်ဝန်းနဲ့တိကျဆောင်ညီမလေးတွေရောအကောလုံးအသက်တွေလည်းပါအဲ့နဲ့ရိုက်တဲ့အချိန်မှာအဲ့ဗီဒီယိုလေးကပောက်သွားဆိုဒါပေမဲ့နှစ်ပုတ်ရိုက်ပြီးတော့ကိုရှင်တို့ဒီမှာဒီကိုနုံနဲ့ပတ်သက်ပြီးလိုကိစ္စလေးတွေပေါ့နော်ရှိရောစောက်စရာရှိရာလေးရှိရခါကျနားလိုက်တယ်နားပြီးတော့တစ်နှစ်လောက်ကြာသွားကြာသွားတော့ခြေထဲမှာကြာသွားတာပေါ့ဒါပေမဲ့ခြေထဲမှာဖိုတိုတွေတော့ရိုက်တယ်သူစီစဉ်နေလိုက်သူရိုက်တယ်ပေါ့နော်ဆိုတော့ client ကြော်ညာလာအဲ့လိုရှင်ရိုက်ဖြစ်တယ်နောက်တစ်ခုကကြာအခုနောက်ပိုင်းကျမှဒါကိုစတိုက်လောက်လာလွန်ခဲ့တဲ့3လလောက်ကမှနေ့စဉ်တရချသူတို့ကပြန်ရိုက်ပါဆိုတော့ရိုက်တိုင်းလဲမီလီယံ view မီလီယံ view ပဲရောက်တော့အားပေးတယ်ပေါ့နော်ပရိသတ်အားပေးတယ်ဆိုတော့အဲ့နဲ့ဆက်ရိုက်ဖို့ဒါဒီလောကတွေကိုဒီ video ပါဆက်ပြီးတော့စတိုက်ရိုက်ဖြစ်သွားဟုတ်ဟုတ်ကဲ့ဒီတချင်းလေးမှမဟုတ်ဘူးပေါ့เนาะခဏပြောတော့ကြိုက်တဲ့သူလည်းရှိရဲမကြိုက်တဲ့သူလည်းရှိဆိုတော့ဒါအမှန်ပဲနေเนาะလူတွေကအကောလုံးအကြိုက်တူနေလို့ရှိရင်အကောလုံးရန်သူတွေဖြစ်ကုန်မှာပေါ့เนาะဆိုတော့ခဏလို့သူတချင်းလေးကလည်း तू ဖန်နေတဲ့ဟာလေးနဲ့ तू တွားနေရလမ်းချောင်းလေးနဲ့ तू ပုံစံလေးနဲ့တော့လာလိုက်နေတာပဲလေเนาะဆိုတော့အဲ့မှာ तू နဲ့စပြီးတော့အဓိကတွေ့ဖြစ်တာကတော့ဒါဒီ fashion sign တစ်ခုဖွင့်ပွဲမှာတွေ့တယ်တွေ့တော့အမကြီးဆိုတော့ तू ကနှုတ်ဆက်တာနဲ့အားတဲ့မောင်လေးတဲ့တချင်းလေးကြီးပေါ့လို့เนาะအားရတာပေါ့ကိုရှင်ခဏပြောသူကိုစီမလာရင်အကုန်ဝဲကမ်းမယ်
အဲ့လိုပြောဆိုတော့ तू ကလည်းအဲ့လိုလေးလာပြောတဲ့အချိန်မှာအော်မောင်လေးရတာပေါ့ဆိုတော့အဲ့နေဖြစ်ချင်တော့အိမ်မှာ custom wave ဝဲရလဲရှိရောအိမ်မှာအသေးသေးဆောင်နေပတ်သက်ပြီးတော့လိုက်မလားလာခဲ့မလားဆိုတော့လာမင်မဆိုတော့အိမ်မှာဆာရင်းနေွားရင်းနေွားတဲ့အချိန်မှာ तू ကကိုရှင်းကိုပြောတယ်ကိုရှင်းအမရဲ့တချင်းလေးရှေ့မှာလဲ तू ကနားထောင်ရတယ်တဲ့ဆိုတော့အမအတန်လေးနဲ့ပတ်သက်သဘောကျရဲ့အမမျက်နှာလေးနဲ့လည်းသဘောကျလိုက်မှာဒီတချင်းလေးနဲ့ဆိုရင်ဆိုတော့အမကိုပြကြည့်ပေါ့ပြောလိုက်တယ်ဆိုတော့ तू ကပြလိုက်တယ်ကိုရှင်းကသူ့ကိုစလိုက်တယ်ညာရှေ့မှာကြောင်ဆိုတော့လို့ငါနဲ့ကြာနေခွေးဆိုပြီးထွက်ဖို့တော့မစဉ်းစားနိုင်ဘူးလားသူ့ကိုစလိုက်တာမဟုတ်ဘူးမအမနားထောင်ကြည့်လိုက်ဆိုတော့နားထောင်ကြည့်ရဲ့ဒီမှာတချင်းလေးကတော့ဟိုလိုမျိုးပေါ့နော်လူငယ်တွေချားမှာတော့ဒါချစ်စရာကောင်းတဲ့တချင်းလေးပါပဲ။ဗောနေနဲ့ငါနဲ့ပြက်ပြက်တာကိုသူတို့ကတချင်းလုပ်ပြီးတော့တကယ်တော့ဒါရှိပါတယ်။နိုင်ငံသားမှာလည်းအဲ့လိုမျိုးဂျနီဖာလိုပက်စ်နဲ့သူ့အမျိုးသားနဲ့တချင်းဆိုထားဆိုလေအဲ့ရပုံမှာသူတို့ရံပြစ်ရင်းနဲ့တချင်းဆိုတာတချင်းဆိုတော့တချင်းနဲ့ရံပြစ်နေတာသဘောတရားတော့ဒါမျိုးလေးလဲဒါမြင်ထားဖို့သူကလည်းအဲ့လိုလေးပြောတယ်ဆိုတော့အာဒါဟုတ်တယ်မစိုးပါဘူး idea လေးလဲကောင်းတယ်ဆိုတော့ရိုက်ဆိုတော့ဖြစ်ချင်တော့ကိုရှင်ကလည်းအေးတရချားရိုက်နေရတော့ရက်ကဘလို့မှမအားဘူးဖြစ်တယ်သူတချင်းလေးကိုလည်းဒါရိုက်ပေးရမယ်ဆိုတော့သူပြောထားရဆိုတော့လေအဲ့နဲ့ကဲရိုက်ကြမယ်ဆိုတဲ့အချိန်မှာကိုပေးလိုက်တဲ့ idea လေးလဲရှိတယ်ပေါ့နော်ဒါပေမဲ့ तू ကသူလိုချင်တဲ့ idea လေးကြီးလဲပြောရခါ तू ဖြစ်ချင်တာလေးလဲလုတ်ပေးရမှာပေါ့နော် तू တချင်းဆိုတော့အဲ့နဲ့ဒါ professional တဲ့ timing မျိုးသူတချင်းလေးကိုရိုက်ပေးဖြစ်သွားတာပါအော်ရိုက်တဲ့အချိန်မှာလဲခဏလို့ချက်သူရေးစားရမရဲ့ချက်သူရေးစားရတွေ့ထိုင်မဲ့ကြည့်နေရဟုတ်လို့လားတကယ်လိုက်ကြလုံးလားဟုတ်လားတိုင်းမဲ့ကြည့်လားဟုတ်လို့လားနော်သဘောတရားအဲ့တော့အဓိကတော့နင်းနဲ့ငါနဲ့ပြက်ပြီးဆိုတာလေးမှာ तू ကဒီပြက်တဲ့ဟာလေးမှာဟိုနင်းနင်းကရက်ဆိုငါချိန်တာ blue ဆိုတော့အဲ့တခုလေးတည်း तू ကပြောမှာဟိုပေါ့နော်ဗာလဲဗာနင်းက yes ဆိုငါပြောမယ် no ဆိုတော့သဘောတရားစန့်ကျင်ဘက်တွေပဲဖြစ်နေရအောင် तू ကပြောချင်မယ်ပြိတ္တတွေကကျတော့အဲ့မှာ throw ထားကျတော့သူပြိတ္တတွေကဘာလို့ဆိုတော့ဟိုဗာလဲ red နဲ့ blue ကိုပဲနင်းနဲ့ပြန်နဲ့မတိုက်လို့ရံပြစ်ကြရပေါ့ရက်နဲ့ဝိုင်နဲ့မတိုက်လို့ရံပြစ်တယ်ပေါ့တကယ်ကသူပြောချင်တာအခုနင်းကလည်းဟဲ့တခွက်ချင်းစီကပေါ့လို့မတိုက်တဲ့ဟာတခွက်ချင်းစီတန်းငါတို့ပြပြရင်မဟုတ်ဆုံးမလေးခင်းကဆက်လို့ရရှိရရလိမ့်မယ်လို့သူပြော3မိနစ်တစ်ချင်မဟုတ်တော့ဘူးလို့သူကသူစတာပါအဲ့နဲ့ဒါထားလိုက်ပါပြူရဲ့တခါကျရင်လူတိုင်းကခဏပြောသလိုလေဟိုလက်ငါးချောင်းတော့မညီကြကြိုက်တယ်သူကြိုက်ကိုကြိုက်ဆိုတာရှိရဲ့ဟိုလက်ခံနိုင်တဲ့တိုင်းတော့ဆိုလက်ခံလိုက်တယ်ဘာပဲပြောပြောဟိုပြိတ္တကဝေဖန်ဖန်ရင်းတော့အပြည့်ရှိရဲ့လူတိုင်းကတော့အကြိုက်မတူနိုင်ပါဘူးဟုတ်အဲ့တွေဘာမှတော့ထွေထူးမရှိပါဘူးပြောစရာဟုတ်ညီမအခုဒီတချင်းထဲမှာဆိုရင်ဒါပြိတ္တကလာပြီးတော့ပေးထားတဲ့တချင်းလေးတွေလည်းရှိတယ်ညီမဝယ်ထားတဲ့တချင်းလေးတွေလည်းရှိရယ်ဆိုတော့ညီမအစရုံးကတော့ New Year လောက်ကိုထုတ်ချင်တယ်လို့ဆိုတယ်ဒါပေမဲ့ညီမဒီရိုက်ကူးရေးနဲ့ညီမဘလို့မှမလဲနိုင်ဘူးအဲ့ဆိုအခုဒီမိနစ်ရပဲတချင်းလေးတွေပြန်နားထောင်နေရညီမကြိုက်တဲ့အတီးလေးတွေပါအဲ့မဲ့ဟိုတချင်းလေးတွေထွက်ဖို့တော့ရှိရယ်တချင်းလေးလုံနေပါတယ်ဟုတ်ကိုရှင်အခုပေါ့နော်ပြောသွားရတဲ့မှာပြောတာဆိုတာမှားလိုက်ရှင်ဒီကနေပဲခွတ်လွတ်ပေးပါလို့ညီကတောင်းပန်ပါတယ်နောက်ပေါ့နောက်ထပ်ပေါ့နော်ပြိသက်ကြီးကိုဖြစ်စေချင်တာကတော့ကျမယူတေချာကူးဆိုင်ပေးပါလို့ပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ရဲ့ဒီပေါ့နော်ကျမချင်းကနံပါတ်1ဆိုလို့ရှိရင်ကိုယ့်ရဲ့စီးစိမ်ဥစ္စာတွေကိုယ့်ရဲ့ပကသနာရဲ့နောက်က00တွေပဲထားပါတော့အရှိကကျမချင်းနံပါတ်1ပြုတ်သွားရဆိုတော့နောက်ကဘာမှနော်တန်ဖိုးမရှိတော့ဘူးလေအဲ့ကြတော့ကျမချင်းကဒါလက်တပားလေးဖြစ်တဲ့အတွက်ကျမယူတေချာကူးဆိုင်ပါနှစ်တက်မှာဟိုပေါ့နော်ပျော်ရာပဲထိပဲသွားပါလို့ပျော်ရာကနေအပြက်ထိမကူးပါနဲ့လို့ပါပဲပြောအန်ဒီယကင်းပေရှင်ဆိုတဲ့ပျော်ရှင်ဆိုတဲ့ဖြတ်တဲ့နိုင်ပါစေလို့ကိုရှင်ဆုတောင်းပေးလိုက်ပါတယ်ဟုတ်